မမင်္ဂလာပါဒီနေ့ကတော့မင်ခီးထွင်ရင်ခွင်းမှာတပ်ဖို့ဘလို့ရိုက်ပြီးတော့ story တင်ရမလဲဆိုတော့ tips တွေပြပြပေးသွားမှာရှိပါတယ်တင်ခွင်းမှာတပ်ဖို့ရိုက်ချင်တဲ့လူတွေမြန်စစ်သားကြတော့နော်ရုံးဆုံးလင်ခွင်းရောက်ပြီးတော့လင်လက်မှတ်ရင်တောက်ထုတ်ပါမယ်ချက်လက်ဒီအကုန်လုံးပြည့်ပြီးတော့ခုတော့လင်လက်မှတ်လေးရလာပါပြီလက်မှတ်ရလာပြီဆိုရင်ရင်ဆုံးကို passport လေးနဲ့ story တင်ဖို့ပထမဆုံးသဘောရလို့ရပါပြီပြီးတော့ကိဝါမှာစောင့်ရင်းနဲ့ပဲဒီလို F5 number ပြတဲ့ screen လေးကိုတစ်ချက်ရိုက်လိုက်ပါဆိုရင်တော့ဒုတိယပုံလေးလည်းရပါပြီတင်ခွင်းနဲ့ဝင်တော့ပြီးတော့လင်မထွက်ခင်ရှောက်ပတ်ရင်နဲ့ passport လေးကင်ပြီးတော့ selfie တောင်းမရင်လည်း outfit ပုံလေးတစ်ပုံရိုက်လို့ရပါတယ်ဒုတိယပုံလေးလည်းပြီးပါပြီခုတော့လင်မော်ရောက်လို့ကိုထိုင်ကုန်တော့ရှာပြီးတော့ Windows နဲ့ရထားတယ်လို့ဆိုရင် Windows နဲ့တပုံရိုက်ပြီးတော့ကိုကခီးတော့နေရဆိုတော့လူတိုင်းသိအောင် story တင်ပြလို့ရပါပြီကို Instagram ဒါမှမဟုတ် Facebook ကောက်တဲ့ဝင်ပြီးတော့အနေနဲ့ကိုတော့ airport ရဲ့ location လေးကိုရိုက်ပြီးတော့ရှာလိုက်ရင်တော့ဒီလိုခီးတော့ airport story လေးရတော့ပါပြီဒါဆိုရင်တော့ဒီနေ့ sharing လေးရတော့တလောက်ပဲပေါ့နော်လုံးမဲ့နောက်ခါခီးထွက်ရင်ဒီလိုမျိုး story တင်နီးစမ်းကြည့်ပါလို့အဲ့လည်းထပ်ပြီးလို့အဲ့လည်းခီးတော့ဗီဒီယိုလေးတွေထပ်ပြီးတော့တင်ပြီးမှမလို့စောင့်ကြည့်ပေးကြပါလို့ပြောချင်ပါတယ်အားလုံးပဲနောက်ဗီဒီယိုပြနေကြပါမယ်